ဆရာဘုရားဘုရားတပည့်တော်မေကိုမေးလျှောက်ခွင့်ပြုပါဗျာကိုယ်ကိုစွန့်ခွာပြီးတော့ကိုယ်ကိုစွန့်ခွာသွားသူတယောက်ကိုဘဝဆက်တိုင်းမှာမစုံတွေ့နိုင်မယ့်နီလန်ရှိပါသလားဗျာเนาะအင်းသူနဲ့တော့ကုသိုလ်တွေအတူတူအများကြီးပြုပူးပါတယ်ဗျာတဲ့သူ့မှာစွန့်ပြီးထွက်ခွာသွားတဲ့စိတ်ဓာတ်ကရှိနေတော့တပည့်တော်ကြောက်လို့ပါဗျာတဲ့ဆရာတော်တက်ရှိကြမှာပါစေဗျာတဲ့เนาะကဲဟုတ်ပြီနော်အဲ့တော့တချို့ကကြတော့လဲအာဆင်ဖြစ်ရင်လဲဆင်ဖြစ်ရင်လဲပြန်တကြုံနေရနော်ငံပြားဖြစ်ရင်လဲပြန်တပလင်းနေဆိုတာရှိတယ်နော်အဲ့ဟာငှက်ဖြစ်ရင်တကိုင်းနေတယ်အဲ့လိုဆုတောင်းကြတယ်နော်တချို့ကြတော့လဲဘဝနဲ့အောင်မစုံတွေ့ခြင်းနဲ့နော်အဲ့လိုဆုတောင်းကြကဲအဲ့တော့ဘဝဆက်တိုင်းမှာမစုံတွေ့ခြင်းဘူးဆိုရင်တော့အတေကြာဆုံးနည်းရတော့အဲ့ဟာဘုယုံမေးတဲ့ဒါတကာလားတကမလားနော်အဲ့လိုတကာထင်ပါတယ်နော်ကဲထားအကြတော့ကိုကမစုံတွေ့ခြင်းဘူးဆိုရင်မလုပ်အောင်မလဲဒါနိဗ္ဗာန်မြင်အောင်ကြိုးစားနော်အဲ့အဲ့နိဗ္ဗာန်မှာဘာမှမရှိတော့ဘူးအနာအီးရောဒီဒေဝတက်ကအရန်ဆိုးတယ်တပိပဲလေဖျားလောင်းတဲ့ဘောတော်တော်များများပါတွေ့တယ်ဗျာနော်အကြတော့ဘုန်းတို့ဒီဟိုတန်ရောစင်ဆိုတာတော်တော်ဆိုးတယ်အဲ့တန်ရောစင်လို့ပြောလိုက်ရင်လူတွေကချစ်ချင်းမေတ္တာတန်ရောစင်မဲ့တစ်ခုကမြင်တတ်တယ်အမှန်ဘုန်းတော်တန်ရုံးစင်ကထပ်ပြောရင်ချစ်တယ်ဆိုတဲ့အဲဒီတန်ရုံးစင်ကအစစလို့ပြောရင်တော့လောဘတဏှာပဲနော်လောဘကိုဆွဲနေတာဒါတော့သူပြောကြအောင်မလို့လူတွေသိတယ်ဒေါသကလည်းတကယ်တော့အဲ့လည်းဒေါသကိုဆွဲနေတာလေအဲတန်ရုံးစင်က၁၀ပါးရှိသေးတယ်ဗျအဲဒေါသစိတ်မုန်းနေတဲ့စိတ်ကိုသွားဆွဲနေတာမကောင်းတဲ့စိတ်ကိုသွားဆွဲနေတာလူတွေကကောင်းတာကိုပဲဆွဲတယ်ထင်တာနော်မကောင်းတာလည်းဆွဲတယ်အဲ့ဒီအရည်ဆွဲနေရင်လေအဲ့ဟာနောက်ဘဝမှာထပ်တွေ့ရင်တွေ့တဲ့သေးတယ်ဗျာနော်အတိုင်းပဲမပူပါနဲ့တွေ့ရင်လေတချို့မှတ်မိမှာမဟုတ်တော့ပါဘူးနော်အဲတော်တော်များများလည်းမမှတ်မိနိုင်ပါဘူးနော်အဲ့တော့နောက်ဘဝမှာတွေ့ခဲ့တယ်ဆိုပေမဲ့ဒါတွေကတော့စိတ်ရခံစားချက်တွေပေါ့နော်အရန်မုန်းတဲ့သူတွေဥပမာဗျာခွင့်ပြုပြမယ်ဒါပဓာစာကြီးပဓာစာကြီးနော်ဒါယူသွားတယ်ပဓာစာကြီးတက္ကမကြီးတယောက်လीဒီတက္ကမကဘဝတစ်ခုမှာသူတို့မိသားစုကိုအလိုတမရတွေကလာပြီးတော့တိုက်တာအလိုတခုတမရတွေကအမတန်ကိုကြမ်းတမ်းတယ်သူတို့မိသားစုရဲ့ရှာဖွေထားတဲ့စီးတဲ့ဥစ္စာတွေရှာဖွေထားတဲ့ဒီတမုရှိတဲ့ပစ္စည်းတွေရီယုံနေမှာကလူပါနှိမ့်ဆက်သွားလူတွေကပါရိုက်နှက်ပြီးနှိမ့်ဆက်သွားတော့အရန်ကိုနာကြီးသွားရဲ့ဒီတက္ကမလေးကနာကြီးတော့သူကဘလို့ကျင်းစာတိုက်တုံးဆိုတော့အရန်ကိုမုန်းတာအရန်ကိုနာကြီးတာနော်အရန်ကိုနာကြီးတော့ဒီလောက်ဆိုးသွဲနဲ့တခုတည်းများတွေဒီဘဝမှာဒုမိသားစုကိုဒုက္ခပေးသွားတယ်။နောက်ဘဝမှာတော့သူတို့အသေးဆိုးနဲ့တေရာကိုငါရှိမှပဲငါကိုယ်တိုင်ငါမျက်မြင်ငါကိုယ်တိုင်မြင်ခြင်းနဲ့မြင်ရပါစေ။အသေးဆိုးနဲ့တေရာတွေကိုမြင်ရငါကိုယ်တိုင်ငါမျက်စိရှိမှငါမျက်လုံးရှိမှပဲဖြစ်ပါစေ။တည်ကြပါစေ။အသေးဆိုးနဲ့တေရာကိုမြင်ခွင့်ရပါစေ။နော်အဲအသေးဆုံးနဲ့တည်တော်ရိုးရိုးကိုယ်ရမှာတော့မသေးသေးဘူးကို့မျက်လုံးရှိမှာပဲတည်ရအဲ့ကိုကိုဒုက္ခပေးတဲ့သူတွေအသေးဆုံးနဲ့တည်တော်ကို့မျက်လုံးရှိမှာပဲမြင်ကျင်တဲ့စိတ်အဲ့စိတ်နဲ့ဘယ်လိုကျင်းစာတိုက်လိုက်တာပေါ့နော်ဆူတောင်းပြလိုက်တာဆန္ဒပြလိုက်တာအဲ့စိတ်ကအစွဲတစ်ခုနော်မုန်းတဲ့အစွဲကြီးတစ်ခုဒေါသဒေါမနတာအစွဲကြီးတစ်ခုအဲ့ဒါလည်းတန်အောင်စင်ပဲနော်အဲ့ဒီအစွဲကြောင့်ဟုတ်ပြီဒီဘောမှာအဲ့ဒီဘောမှာကသူအယံမုံနေသူအယံမုံခဲ့တဲ့တခိုးတမရပြာအယံမုံနေဆိုပေမဲ့လူရဲ့စိတ်ကိုပြောပြတာခွန်ကြီးကဘုန်းတော်ပုရုဇဉ်ရဲ့စိတ်ဆိုတာလေခက်တာသူအဲ့ဒီဘောမှာအယံမုံခဲ့တဲ့အဲ့ဒီတခိုးတမရပြာဒီဘောမှာသူယောက်ျားဖြစ်နေသူသားတွေဖြစ်နေသူအဖေအမေဖြစ်နေတာเนาะအဲ့တော့ချစ်လို့လေကျင်စာမတိုင်းနဲ့အဲ့တစ္ဆာတွေတိတ်မဆိုကြနဲ့မုန်းလို့လည်းသွားပြီးတစ္ဆာတွေကျင်စာတွေတိတ်မလုပ်ကြနဲ့နော်တန်တရားရှည်တယ်ရှည်တယ်တန်တရားရှည်ကြောင်းနေပြီမုန်းလို့သူကျင်စာတွေတိုက်ခဲ့လိုက်ပြီမဲ့ဒီဘဝမှာအဲ့ဗရာဇာကြီးဟာသူ့ယောက်ျားတည်တယ်မွေကိုက်တည်တယ်နော်သူ့သားကလည်းစွန်ချီသွားတယ်နော်သူ့နောက်သားနောက်တယောက်ယောက်လည်းရင်နစ်ပြီးတည်တယ်အဖေနဲ့မေရလည်းတည်တယ်အသေးဆုံးနဲ့အိမ်လေးပြိုမိုးကြိုးတွေပြည့်နော်ตาทุกข์တွေရောက်မီးတွေလောင်ပြီးတော့တည်တယ်ပြည့်ထားအတိဆိုးနဲ့အဖေနဲ့မေလည်းတည်တယ်တားနေလည်းတည်တယ်ယောက်ျားလည်းတည်တယ်ဆိုတော့ယူရောဗျာပဒါစာကြီးအဲ့ဒါဘုရားကြောင့်မဟုတ်သူ့ရဲ့စုတောင်းကြောင့်เนาะကိုယ်အတက်ကိုယ်ဆုတဲ့ဆိုတော့အဲ့ဒါပြောတာเนาะ
အဲ့ဆိုတော့အခုလေဒီဟာတကားလေးရဒီတော့မတွေ့ကျင်ပါဘူးဆိုမှအဲ့ဒီအာယူသွားဆွဲနေထပ်တွေ့နေရအောင်ပဲเนาะအဲ့ဒါလည်းသွားပြီးမဆွဲနေနေတော့ဒါမတွေ့ကျင်ပါဘူးတချို့ကဒီဘက်မှာအရန်မုံပြီးနောက်ဘက်ကျရင်လည်းအရန်ချင်းချင်းနေပြောင်းဒီဘက်မှာအရန်ချင်းပြီးနောက်ဘက်မှာရန်သူချင်းချင်းနေပြောင်းတန်တရာကြီးကအရှိကြီးဒီဘွားမပြောပါနဲ့ဦးဘုရားနောက်တန်တရားကြီးမပြောနဲ့ဦးဒီဘွားထဲမှာတော့မှစိတ်ကမျိုးမျိုးအခုအရန်မောအခုအရန်ချစ်အစောစောကဘုရားအဇာတက်စေဖျောက်အောင်မုန်းနေဖျောက်ကိုဒီဘက်တက်ခိုင်းတဲ့အတိုင်းဖျောက်ကိုတေချောင်းကြံစီတယ်နောက်အမြင်မှန်ရသွားတော့လေဖျောက်ကအရန်ကြည်ညိုသွားပြန်ရောစိတ်ဆိုတာပြောင်းလဲတက်တာနော်အဲကြတော့မုန်းနဲ့အစွဲလဲမစွဲနဲ့ချစ်တဲ့အစွဲလဲမစွဲနဲ့ချစ်စွဲရောမုန်းစွဲရောဘာစွဲမှမထားနဲ့နော်ဘာစုတောင်းနေဘာကျင်ဆောင်မလို့မနေနဲ့အဲ့ရကျတန်တရားရှိတဲ့နိဗ္ဗာန်ရောက်ကြောင်းတရားတာချင်းဒီပုဂ္ဂိုလ်ရတချို့ကစိုးရဆိုပေမဲ့အမြဲတမ်းစိုးတာမဟုတ်ဘူးဒီဘက်မှာဆိုပြီးနောက်ဘက်မှာကောင်းရင်ကောင်းနေသေးတာနော်အဲ့ကြတော့အဲ့ရဟိုလိုတတမဲ့တဲ့ဘဝတိုင်းစိုးနေမှာမဟုတ်ဘဝတိုင်းကောင်းနေမှာလည်းမဟုတ်ဒီဘက်မှာသူတို့ကောင်းနောက်ဘက်မှာလူစိုးဖြစ်နေတယ်ဒီဘက်မှာလူစိုးပြီးနောက်ဘက်မှာလည်းလူကောင်းဖြစ်နေတယ်နောက်ဘွားဒီကိုထုံအထုံပေါ့ကောင်းတဲ့အစွဲကောင်းတဲ့အထုံတွေပါသွားဘွားတော့တော်တော်လေးကိုတကယ်စိတ်ထဲမှာထက်တန်ပြီးတော့စွဲလန်းနေမယ်ဒါနသီလဘာဝနာကုသိုလ်ကိုပြုကျင့်တဲ့စိတ်အရန်စွဲနေရင်တော့နောက်ဘွားမှာလည်းအဲ့ဒီစိတ်နဲ့ဖြစ်သွားမယ်ဘုန်းကြီးတို့ဟိုဘက်ရွာရွာလေးတရွာနာမည်တော့ထားပါတော့ဘုန်းကြီးတို့ဒီဘက်ရွာမှာဘုန်းကြီးတို့ဒါဆုံးခံကြွားတယ်ဘုန်းကြီးတို့ကဒါတော်ထဲမှာပေါ့ဒါဆုံးခံကြွားတဲ့ရွာအဲ့ဒီရွာမှာအဲ့ကလေးမလေးတယောက်ရှိတယ်ဘုန်းကြီးရှင်ကလည်းပြောဘူးတယ်အဲ့ဒီကလေးမလေးကငငယ်လေးလေးနှစ်အရွယ်လောက်မှာအဲ့ဒီရွာမှာဘုန်းကြီးကတရားစခန်းကျင်းပအဲ့ဒီရွာအလူလေးလည်းရှိတယ်အဲ့အလူလည်းကြွတရားစခန်းလည်းဘုန်းကြီးကကျင်းပပြီးတော့အဲ့ဒီကလေးမလေးကဘုန်းကြီးကိုကပ်ပြီးတော့လာလျှောက်တယ်ဖုံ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 နဲ့အဲ့တပည့်တော်ကလည်းအခုလာမဲ့အလူမှာတပည့်တော်နာမည်ပါတယ်တဲ့အဲ့ဒီကလေးလေးကအဲ့ဒီပြန်ကလေးမလေးကလာလျှောက်တယ်အေးဟုတ်လားအေးကောင်းတာပေါ့ကွာဒါမိမိကတာတုတာတုလို့ဘုန်းကြီးကပြောတော့ပေါ့အဲ့ပြောရအောင်မယ်တဲ့ဖုံဖုံနဲ့အေးပြောလို့အရန်လက်စကားတက်တယ်လူဝင်စားလေးဘာပြောလဲဆိုဖဖို့နဲ့တပည့်တော်ကဟောလို့တိလရှင်လုံးဝမဝေဘူးနော်တဲ့ဖဖို့လာပြောတာတပည့်တော်ကိုရင်ပဲဝယ်ပါတယ်နော်အဲ့ဒီလေးနေရွယ်အဲ့ဒီပြန်ကလေးမလေးကလာပြောတာအဖေနဲ့မိကလည်းပြောလို့လည်းမရဘူးတဲ့အဲ့ရဟောလို့တိလရှင်ပဲဝယ်ရမယ်ဆိုပြီးစင်ရင်ပေးထားတယ်တပည့်တော်လုံးဝလက်မခံဘူးတဲ့အဲ့တပည့်တော်ကိုရင်ပဲဝယ်ပါတယ်အဲ့ရဖဖို့ကိုလာလျှောက်တာတဲ့အဲ့ရတပည့်တော်ကိုရင်ပဲဝယ်ခြင်းတယ်လုံးဝတိလရှင်မဝယ်ဘူးတဲ့အဲ့လိုငါကြတော့သူ့အကြောင်းဘုန်းကြီးကလူဝင်စားမှန်းလဲတည်တော့မေးကြည့်တော့အဲ့သူကအဲ့ဟိုလိုသူတို့ရွာအဲ့ရွာပဲဒါအဖိုးကြီးတည်ပြီးတော့သူကအဲ့မှာအခုဒါမိန်းကလေးပြန်ပြက်တာအဲ့ဒီကလေးမလေးကလေသူကယောက်ျားဘွားမှနှစ်ပေါင်းသားစွာနေခဲ့တဲ့အစွဲရရှိနေတော့လေသူကသူယောက်ျားပဲမိန်းကလေးဆိုရင်လည်းသူလက်မခံဘူးအဲ့ဒီကလေးလေးရဲ့အကျင့်ကိုသူ့ဖေနဲ့မေကိုမေးကြည့်တော့ဖေနဲ့မေကရီပြီးတော့ပြုံးပြီးပြောပြတယ်အာဘဘုန်းနဲ့တကောင်းကလည်းသူဖတ်ထားတာဘာတွေဖတ်ထားလဲတော့ကြည့်ရတယ်ဒါဆက်လက်တူလေးတွေဖတ်ထားတယ်ဒီလေးနေရအဲ့ဒီပြတမီလေးရအဲ့ဒီမိကလေးရအဲ့ဒီကလေးမလေးအဲ့မိမီလေးရအဖေနဲ့မေလွတ်လွတ်စေအဲ့ရမိကြီးလေးချစ်ပြအဲ့ဒီဆက်လက်တူလေးတွေဖွာထားတယ်နော်အာကောစားတဲ့သူတွေမြင်သူကကောင်းနေစားကျင်တာပါဇက်တွေပြင်နေတာတဲ့အဲ့ရအရက်တောက်တဲ့သူမြင်ရင်လည်းအဲ့သူကအရက်တောက်ချင်တာတဲ့အဲ့ဒီကလေးလေးရအဲ့လေးနေကလေးမလေးအရင်ဘဝကတော်တော်ဆိုးခဲ့တဲ့အဖိုးကြီးပေါ့နော်အဲ့တော်တော်ကံကောင်းလို့နေမှာမိန်းကလေးပြလူတော့ပြောင်ဖြစ်သေးတယ်သူရဲ့အစွဲလေးသူကသူကောင်းခဲ့တဲ့ကုသိုလ်စိတ်နဲ့တည်လို့နေမှာပေါ့ကဲထားပါတော့အဲ့လိုလေးပေါ့လေပြောပြတာဒီအရက်တို့ကိုင်းတို့စိတ်လေးတို့ကိုဆွဲနေတဲ့အစွဲရဘဝကောင်းသွားရတော့မှအဲ့ရယူတချို့ကလည်းဆွဲကြဒါမကောင်းတဲ့အစွဲမကောင်းတဲ့အထုံးအဲ့တချို့ကြလည်းပါရမီလို့ပြောတယ်လေတချို့ကလည်းအဲ့ပညာပါရမီဒီတပညာကိုအရန်ထက်တန်တဲ့သူတွေကနောက်ဘဝတည်းအဲ့အစွဲရပါတော်တော့လေတချို့ငငယ်ရွယ်ရွယ်လေးနဲ့တချို့လူကြီးတွေထက်ကိုအသိဉာဏ်ကြီးကောင်းနေတာရှိတယ်ပေါ့နော်အချို့လည်းဒီတချို့ဒီအာဂဇာမှာပါရမီပါတယ်အမှုပညာမှာပါရမီပါတယ်စာပေမှာပါရမီပါတယ်ဘုန်းကြီးစာတွေမှာပါရမီပါတယ်တချို့တရားကျင့်တဲ့အခါမှာပါရမီပါတယ်ဘာလို့လဲအဲ့ပါရမီဆိုတဲ့အရာဒီအတိတ်ဘဝကတာမန်ထက်ကိုလေးလေးနက်ကသူတို့ရဲ့စိတ်ထဲမှာစွန့်နေတဲ့ခါကျတော့သူတို့ရဲ့ဒါသုတိစိတ်မှာလည်းအဲ့အစွဲရရှိကောင်းတဲ့အစွဲပေါ့လေနောက်ဘဝရောက်သွားပြီမှအဲ့ရာကြီးကသူအဲ့ရဲ့စိတ်ရဲ့ထက်တန်မှုကြောင့်နောက်ဘဝအထိပါသွားတာအဲ့ဒါတော့အ ਨੇ စုပေါ့နော်အများစုကတော့ဒီဘဝမှာကောင်းတယ်နောက်ဘဝမှာစိုးနိုင်တယ်ဒီဘဝမှာစိုးနေလဲနောက်ဘဝမှာကောင်းနိုင်တယ်အဲ့ကြတော့ဘာလို့တသက်မှတ်တယ်ပြောလို့မရစေသမာနာလို့ပြောလိုက်ရင်အကုန်လုံးကအရန်စိုးတန်းအရန်စိုးတွန်းတဲ့ဖျောက်ကိုဆွတ်ဆွဲတယ်မိမယုတ်ပဲလို့ပြောကြတာပေါ့နော်ဟုတ်ပါတယ်ဒါပေမဲ့ဒီစေသမာနာတခုတည်းသူပဲစိုးတာမဟုတ်ဘုန်းတော်ဘုရားလောင်းကလည်းစိုးခဲ့တာဘုရားလောင်းက
ไอ้จังหวะเอาแต่มาเนาะအဲ့တော့ဒီကတချို့ဒါအရက်တောက်တဲ့သူတွေငါလည်းဖျားအောင်လားလို့ထင်နေဦးမယ်နော်ဖုံးပြဖျားအောင်ရတယ်ဟုတ်တယ်အရက်တမဖြစ်ခဲ့ဘူးတယ်နော်ဒါရေထုတ်ကြည့်ဖြစ်ခဲ့ဘူးတယ်ဒါကတော့နုဖျားအောင်နုစဉ်ဘုရားနုစဉ်ဘုရားပါရမီနုစဉ်ဘုရားအဲ့တော့နုစဉ်ဘုရားတော့ဖျားအောင်ကစိုးတယ်အရက်တမလည်းဖြစ်ခဲ့ဘူးတယ်ဒီမိန်းကလေးကိုအဆက်တကွဲအကျိုးနဲ့ဖြစ်အောင်လှုပ်ခဲမိတဲ့အတွက်ဒီစေသမဏအဲ့ဒီမိန်းကလေးကစိတ်ဆိုးပြီးတော့ငါအဆက်ကိုခွဲတယ်လို့သူ့ကိုလည်းငါပြန်ပြီးအဆက်ခွဲနိုင်အောင်ပါစေတိတ်ခါပြန်ချနိုင်အောင်ပါစေဆိုပြီးတော့ဒီမိန်းကလေးကမကောင်းတဲ့အစွဲကြီးဆွဲလိုက်တာမကောင်းတဲ့အစွဲကြီးဆွဲလိုက်တော့ဒီဘဝမှာသူ့ရန်ညှိုးဖွဲ့ခဲ့တဲ့အဲ့တုန်းကအယက်သမားအခုဘုရားဖြစ်နေနော်ဘုရားဖြစ်နေဒါပေမဲ့သူ့ရဲ့အစွဲကြီးအရှိနေတော့သူကသွားဆွတ်ဆွဲတော့အဝေးစီးရောက်တော့မြင်မြူရောဗျာအကြတော့နော်အကြတော့အခုလေဒီရတကားလေးကအဲ့တော့အပြည့်ရလည်းမပြောနဲ့အောင်ဖျားလောင်းဖြစ်နေဦးမယ်။နောက်ပြောပြတာကအခုဒကာလေးကိုစိုးသွားတဲ့သူကဒီဘဝဆိုးပြီမယ်။နောက်ဘဝလည်းကောင်းနိုင်တာပေါ့လေ။အကဲထားပါတော့သူကပြောပြတာပုံမှန်ရှိစရာလေးနဲ့ပြောပြတာပါ။ဘာမှမဆွဲပါနဲ့။ချစ်လို့လည်းမဆွဲနဲ့။မုန်းလို့လည်းမဆွဲနဲ့။အကောလုံးကဒုက္ခကြီးပဲ။တန်တရာရှေ့ချောင်းမယ်။နိဗ္ဗာန်ရောက်ချောင်းတာကြင့်ပါ။နောက်ဘဝတွေ့ရလည်းမှတ်မိနိုင်စရာအကြောင်းမရှိပါဘူး။မှတ်မိခဲ့လည်းသူ့လမ်းသူကြာကိုယ်လမ်းကိုလျှောက်ပါပဲ။တန်တရာကြီးမှနော်။ကဲကောင်းပါပြီ။